Abidama Yadidana Abainin Salayeli Sipshipu Lila Jin Ajang Dayadidanado Tigrinya Pakaymai Malashide Ajangya Nabiye Witibai Malashide Ajangyane Witimobai Malashide Ajangyalo เอริไปตรงไปมาลาชิเดเจ้าอย่างเนี่ยตะคู่เนี่ยตะคู่ซัดๆพี่တော့ตีตาอยู่เมียนตาอยู่ตีเหลือเมียนเลยอ้าวสุดพี่တော့พอจะปฏิบัติมาဖြစ်ပါတယ်အခုဟောတဲ့အဘိဓမ္မာမြတ်ဒေသနာဆိုတာတကယ် introduction ไม่เสร็จตาตาเลี้ยงหัวหน้าชื่อมาลีลาเสียอะไรอันตรายชื่อเลยลูกสุดแล้วสิทธิ์แทนเราเนี่ยมาทําพระองค์ยัสสาหัวจารย์หมู่แก่เตียธรรมฤาอลนเจวนอธิญญ์มีมาจันทร์เนี่ยอลนเจวนเอไส้จองลีลาเลยสรุปสิทธิ์ใบมา 生生在过，这第二十三代，比如皮带是啊，你来了，办的。土生地嘛，生就单，血单，先端皮包来的，生的弟弟也没有啥。反正那牛呢，生的是那新官，我们不要啊，生的弟办的手臂啊。这番又叫我你来，好不要来，又办的手臂。 地上面那红了，风雨了，有白眼的傻逼了，好个。耶稣庙也看到地的那肉，我那木那有逼了。耶稣庙看到俺把我喝来看嘛，如白看那啥好。都是为什么他听俺讲讲了，谁白眼傻他？谁白眼傻他？把叫傻龙说，就把那个你把你了嘛，谁就把他干那个傻了，谁白眼傻。 看到俺把修道嘛表面说了些，修半边了，谁个对谁个对比嘛谁，一路好了。哎，那不为了地上面那天那俺们说比了，修一张我那边，好表比比，谁一张谁个对一张，好表比比。今天为什么面对的那阿爸那嘛，谁去帮我累了都来请。 谁是那个地方的不是那个啦？过看那个人嘛，过他那嘛，心里那啦，心里也没那嘛，心里那嘞，所以，不然老比了，气得跑跑。大家伙，谁心里嘞，心里不是那个，天下啊，除了都当巴黎罗里罗，维多利麦多，维马达丁阿江罗，家里我吃酒比生煎都难接个些。谁吃饱，谁敢不露吃拉拉嘞？一心拿来我都阿得包，大家伙，你个人家谁吃饱？ 累了都难吃，如来如来谁教了表那位？哎呦，谁就表来路线，谁在来把人路特别漫长的，三呀三呀，谁在那里把人过？表了看到刚得病了，谁就被表来的？哎呦，谁说路线？我们慢慢三苦为人谁教我表皮说路线？三苦为人谁呢？他说先锻炼的，到了谁的，到了那谁的得看了苦。 哈喽，辛苦表来了，对了嘛。哎，老板，我们谁都表来啥呢？对不对？老板，我们谁辛苦来个？得苦呢。三呀三呀，先做比了哪来？谁在那里？人员比了表来了，对了呗嘛。也说别个嘞，谁苦呗？人员比了好的是吧？大家伙，谁都出来个那个，谁谁的对？那苦。 为什么在那不过人家，这都拿来他，哦？人家这么表你了，那谁才表了？那谁在这一家门口没表家？为什么在那留意他表了？
Asika belu ni le, tu seka belu ni le, se kau ne se ma kau, se so le, se be so u sa de bi, se jang biao. Se so la se le de ni le, shen de bi le, pi ni le, de wo ni am ya la, pi de. Se lu biao la ye, se le de ku na le am ye. Di ge ni, se pi bong u, le la dong da chen, se de ha.Asabarama Sena Jivuya Seha Asi Deyala Apshit Deyala Dao Yen Jiya Asi Deyasura Dua Du Si Apshit Deyasura Ajaun Deya Bolam Apshit Deyala Era Apshit Deya Deso Deya Dekengura Nyaka Ati bhikkhave asādāna Shichyantabhommashīre Apshyantabhommashīre deyāha shīre Pālēlu sa neivā Neivāngu rājāhu ashī deyālu kyaulu yāla Neivāngu bhe jāunga tholu deyālu Jāunia shābhi piyosya manu Neivāngu tūnū de ajāna lū mishīvū Dūdā neivāngu yāsī tā de ajāna shīrī Tāna kāngu lūdē Bīrā sāvdī de Kāpītāma ona bāmiyā ātau de Dārīgā neivāngu yāsī tā de ajāna yārī Dūdā arī ajāna yārī gā neivāngu pāndī de ajāna yārī bhofu Dājāvū neivāngu shītēyā Tāvrā shītē shītēyā lūdāma Era yang mulu asada, apa sih dia mau ku si dia lo jual ni. Bagai lo rasa lo, minyai ni sura gua cici bo, ni emu sura ha, ni mesi bu gua jual, ni mesi ni ni arai gua ni ni lo jual ya. Bicam pilih ni ama, eh bicam kene ni do ama ni lo jual ya.ตัวเงี้ยเนี่ยสุรามิชิมุลาสุชีเงี้ยนั่นชีนี่เลยอย่างนี้คือเงี้ยเองเนี่ยสุเรศบาวะเงี้ยนั่นชีตัวบาลตัมมาบีเราเปลี่ยวอารมณ์สุรุชิแต่สุรุคือยินยอมบีเราเปลี่ยวอะไรมีเจ้าอีเงี้ยมุสอเงี้ยนาดีเนี่ยมีเจ้าเงี้ยตัวเราเปลี่ยวอะไรกิริตาเย่เงี้ยมุสอกิริตาเงี้ยตัวเราเปลี่ยว แต่ข้าราชการเนี่ยช่องเงินมุ่งส่งแต่ข้าราชการเนี่ยยินดีรับเยอะไม่ใช่มุ่งส่งอะไรก็เส้นอะไรจีไม่ใช่มุ่งส่งอะไรก็เรื่องไม่ใช่แต่ลูกมันเรื่องไม่ใช่สวัสดิ์ยมมาจูไม่ใช่บ่ได้มาไม่ใช่มุ่งส่งแล้วก็มันไม่ใช่มุ่งส่งตั้งแต่ข้าราชการชีกูไม่ใช่เนี่ยยาวเยอะ เอ็งรู้ในบางส่วนไม่ใช่เรื่องยามหัวผู้ชี้นี่เรื่องยามตัวผมพิจารณามหัวผู้ชี้เดียร์ลูกเดียวเดี๋ยวนะทาวราชี้นี่เรื่องชี้เดียร์ลูกรู้สึกตัวทาวราชี้นี่เรื่องชี้เดียร์ลูกพิจารณาเนี่ยตั้งมาบีโลเบี้ยวใจตัวผมมาเป็นเท้าขาสิพิจารณาเรื่องเท้าขาเดียร์ทุกๆเดียร์เนี่ยยิ่งเอ็มมุ่งสุดเลยนิโรธทุกขานิโรธในบ้านเราถูกเยอะแต่พิจารณาเนี่ยตั้งมาบีเลยยิ่งจะกูพอเยอะอ่ะรู้สึกน้ำอะไรไหนกูพอแต่จะว่าในบ้านเราตีมวยเลยตีบุกเข็ดเลยในบ้านเจ้ากูเยอะบีเลยยิ่งจะคงจะมันรู้ว่าจะชอบในบ้านเจ้าเยอะบีเลยยิ่งคงกูว่าไม่อยากพูดอะไรกับเรื่องเงี้ยนี่ไปเลยเนาะ เนี่ยสิอะไรไม่รู้ยศอะไรอะไรไม่ใช่จะมาหัวเราะเลยนี่มันสระบาลเลยทุกข์นี่ก็ได้ทุกข์สระบาลเลยยุติหนึ่งเดียวก็ได้เพราะเช่นนี้อะไรทุกข์ช่วงนี้ก็ได้ในบ้านบ้านลูกช่วงนี้ก็ได้รู้จะจ้องจับตัวลูกช่วงนี้สมัยลูกเปลี่ยวในนี้จะได้มาเปลี่ยวในนี้จะได้ท่อนอะไรเปลี่ยวสิเล็กกงด้วยวิชาเล็กกงด้วย
ပြီးတော့ကလေးရှိသေးလားရှိပါဘူးဖျောင်းနိုင်မှာတေချာကြည့်ဖျောင်းနိုင်နေထုံပြင်ကြည့်ရင်မီးတော့ကလေးအဲ့ဒီမီးတော့ကလေးကဘယ်သူပေါ်မှာမီးနေတယ်လဲဆိုရင်မီးစာကလေးနဲ့ဖျောင်းစီကိုမီးနေတာဖျောင်းစီကုံသွားပြီမီးစာမရှိတော့ဘူးဆိုတော့အဲ့ဒီမီးတော့ကြီးရှင်းနိုင်သေးရဲ့လားရှိပါဘူးဘုရားတည်နိုင်တော့ဘုရားတည်နိုင်ဒါဘာပြောရတယ်ဆိုတော့အကြောင်းရက်သွားလို့ရှိရင် ခုနကမိတော့လေးကိုထောက်ပံ့ထားတဲ့အကြောင်းတရားနှစ်ခုရှိတယ်။ဒီမသိတဲ့အကြောင်းတရားတစ်ခုရှိသေးတယ်၄ပေါ့နော်။အဲ့ဒီကြောင်းနဲ့မိလေးမိစာတို့လည်းရှိတယ်၊ဆီလည်းရှိတယ်။အဲ့ဒါကိုလေလုံထဲမှာထည့်လိုက်မယ်တခုနဲ့အုပ်လိုက်မယ်လေလုံအောင်လုပ်လိုက်ရင်ငြိမ့်သွားမှာပဲလေ။အဲ့တော့အဲ့ဒီအကြောင်းတော့သာထားလိုက်ရော။အကြောင်းတွေရှိတယ်လို့ဆိုတာမှတ်တာ။အကြောင်းတွေရှိနေသေးတဲ့ညာကာလမှာတော့
ပြောက်သွားပြီဆိုတဲ့အဲ့ဒီမိတော့တည်းဟာနောက်ဘယ်ခါမှပြန်မလာတဲ့ချုပ်ငြိမ်းမှုပဲခုရောက်သွားအဲ့ဒါလေးလိုပဲဒုက္ခဆိုတာမိတော့ကလေးနဲ့တူတယ်မိတော့ကလေးနဲ့တူတယ်ဒုက္ခဆိုတာဘယ်သူကိုညင်ညွတ်တာလို့ဒီစကားလုံးကအရာထဲမှာပြောတယ်ဩစားစရာမရှိဒုက္ခဒုက္ခ နေမကောင်းတဲ့ဒုက္ခဒုက္ခအဲ့ဒီဒုက္ခကိုပြောတာမဟုတ်ဘူးဒုဆိုတာအာကူမအာမကူလောက်ပြီးတော့ခြေနဲ့ဆရာမကောင်းလို့ဆက်ဆုပ်ရွှေရှားဝယ်ကောင်းတယ်ဆိုတဲ့အဓိပ္ပာယ်ခါဆိုတာကိုထင်တဲ့အတိုင်းဘာမှမဟုတ်ဘူးအဲ့ဒီအဓိပ္ပာယ်နှစ်ခုနဲ့ရင်းညွှန်းပြီးတော့ပြောတာဒုက္ခ ဒုဆိုတာကုသိတ္တဝိလိုဒိမေမာဒီတိုင်းပဲဖွင့်ဆိုထားတယ်ဒုဆိုကုသိတ္တကုသိတ္တဆိုတာခြေနဲ့ဆရာမကောင်းဘူးရောစရာကောင်းတယ်ခါဆိုတာခြေနဲ့အတိုင်းဘာမှရှိတဲ့အရာမဟုတ်ဘူးအဲ့ဒီနှစ်ခုပေါင်းဆက်ထားတာအဲ့ဒီတော့ဒီဒုက္ခဆိုတဲ့စကားလုံးလေးကဘယ်သူကိုညင်ညွတ်တာတော့ဆို ခွန်ကြီးတို့တရရဲ့တဏ္ဍာမှာဖြစ်နေတဲ့ယုံနဲ့နံဒီနှစ်ခုကြီးညွန်တာအဲ့ဒီယုံနဲ့နံဆိုတဲ့ဒီနှစ်ခုကြီးမိတော့ကလေးနဲ့အနာဒံတူတယ်အဲ့ဒီမိတော့ကလေးကိုဖျောင်းစီနဲ့မိစာကနေပြီးတော့အားပေးနေတယ်လို့ဒီဒုက္ခလေးကဘယ်ပေါ်မှာတင်းနေတယ်လို့ဆိုဆန်းဆန်းအကြောင်းတရားတွေပေါ်မှာတင်းနေတယ် အဲ့ဒီအကြောင်းတရားကုံဆုံးသွားတာနဲ့တရားနဲ့မိတော့ကလေးကယက်တီကွင်းမရှိတော့ဘုရားမယ်ဆိုရင်နိဗ္ဗာန်ရဲ့သဘောဟာအဲ့ဒါမျိုးကိုညွှန်ပြပြောတာဘဝကိုတွေ့တာတဲ့ပုဂ္ဂိုလ်တွေကတော့ကြမ်းခံပြီးတော့နိဗ္ဗာန်ပျော်စရာကောင်းတဲ့ဒေသလို့ဘဝတဏ္ဍာဆိုဘဝဆိုတာဆက်လက်ဖြစ်ပေါ်နေတာကိုကျေနပ်နေဘဝတဏ္ဍာ ဒီမှာဘလို့ဒုက္ခရောက်နေနေဘဝကိုတွေ့တာပဲတဏှာအဆက်နဲ့ရှိနေကြတာဖြစ်ချင်းနေတာပဲမဖြစ်ရဘူးဆိုရင်ကြောက်သွားမှာပဲဖြစ်နေအေးနိဗ္ဗာန်ကြရင်ဘာမှမဖြစ်တော့ဘူးဆိုကြောက်သွားမှာဘာဖြစ်လို့လို့ဆိုဖြစ်ချင်းနေလို့ဖြစ်ရတဲ့ဒုက္ခကိုမြင်ပြီးဖြစ်ရတာကိုဒုက္ခလို့မြင်ပြီးမကောင်းမှုလို့မြင်လာပြီးဆိုတဲ့ပုဂ္ဂိုလ်တရားမှာဖြစ်ချင်းမအောင်လားဖြစ်ချင်တော့ဘူး အဲ့တော့သင်္ခါရဆိုတဲ့ဒုက္ခလို့ခေါ်တဲ့ယုတ်ဒိဏ္ဍိလုံးဝချုပ်ငြိမ်းတာကိုလည်းနိဗ္ဗာန်လို့ခေါ်တယ်အဲ့ဒီနိဗ္ဗာန်ဟာအရှိတရားလို့ပြောပြတယ်ဘာဖြစ်လို့သွားလို့ဆိုချုပ်ငြိမ်းမှုဆိုတဲ့သဘာဝလေးရှိနေတယ်ဒါကိုပြောတာနော်ချုပ်ငြိမ်းမှုဆိုတဲ့သဘာဝလေးကလောကမှာရှိနေရှိနေတယ်အမြဲထားဝရရှိနေတယ်ခုနကလုံးလိုက်လို့ဖြစ်သွားတဲ့အရာမဟုတ်ဘူး တစုံတစ်ခုကလုံးပြီးလိုက်လို့ဖြစ်သွားတဲ့အရာတစ်ခုမဟုတ်ဘူးချုပ်ငြိမ်းမှုဆိုတာထာဝရရှိနေတဲ့အရာတစ်ခုအဲ့ဒါနိဗ္ဗာန်သဘောကိုတွေးတောဆင်ခြင်ပြီးတော့ကြည့်ဖို့ကောင်းပြီနိဗ္ဗာန်ကအရှိတရားအခုပြောတဲ့စိတ်တို့စေတသိက်တို့ယုတ်တို့လို့ဆိုတဲ့ဒီယုတ်နဲ့နံကအဖြစ်တရားလို့ပြော ဘာလို့ဖြစ်တရားလို့ပြောတာလို့ကြည်ခွနာကဖျောင်းတိုင်းမီးလေးကို
Padua mui fa bilai le sai, jamin biom le sai, mije pua ni biom mui fa bilai, era le jau me. Mije pua ni domo, kes mije ka ni biom, chelai le ka mijau ka ni mishiu. Eri mijau, mijau le go, kiau le ma si le mija le go, ku bilai le. Ero, kes mije ma si ni longa, mijau ka ni ga le ga, kes sura ye kona ga. People that Pubido Hala Bailon Lee Tanya Eliha People Mujo Pudapche Lara Ye Dudio Ye P. I. Eli Jondo Ponson Lede Kajara Midokli Bola Dune Du Jonga Due Eli Midokli Pione Visa Go Kubido Bilade Kajara Pione Visa Go Yote Midokli Pejondia Bearega Sabido Taupan kunyi ni de le sui, Piyao nai ma si de misa ne, Piyao si ga tabi kunyi ni de. Jau ni ga taupan ni ga mo la. Eru lu ve du ye kana gu yung na liya u le, Sanya sanya pisi da de jau si de lu, Taupan bi da de jau si. Sudo la ro producing cause, producing cause ro tolu de jau. Jau su ra miu miu si de, Sana ka su ra, ဖြစ်စီတဲ့အကြောင်းအဲ့ဒါကိုပရိုဒျူဆင်းကော့စ်လို့ခေါ်တယ်ဖြစ်စီတဲ့အကြောင်းထုတ်လုပ်တဲ့အကြောင်းနောက်ဘုရားဆိုင်တို့မိစာတို့ကဒီမိရောက်ကလေးကိုမွေးဖွားပေးတာဟုတ်ကဲ့လားမဟုတ်ဘူးเนาะဆက်လက်ရှင်သန်းနေအောင်ထောက်ပံ့ပေးရတာဖြစ်သွားကြောင်းသူတို့ကြတော့ဆပ်ပอร์ตင်းကော့စ်ဥပဋ္ဌာမ္ဘကလို့ခေါ်တယ်ထောက်ပံ့ထားတဲ့အကြောင်း လေကလေးရှိနေတာအောက်ဆီဂျင်ကော့လေးပြောမယ်ဆိုရင်အဲ့ဒါလေးရှိနေတာကဆပ်ပอร์ตင်းကော့စ်ပဲအဲ့တော့ပရိုဒျူဆင်းကော့စ်ကထုတ်လုပ်ထားတဲ့အရာကိုဆပ်ပอร์ตင်းကော့စ်ကထိန်းပေးထားတယ်အဲ့ဒီကော့စ်ဒီမရှိတော့ဘူးဆိုတာနဲ့တကြိုင်နဲ့ဒီမီးလောက်လေးရဲ့ရှင်သန်မှုကရဆိုင်မသွားဘူးလားရဆိုင်သွားဘူးလူပွားလူခန္ဓာနဲ့ဒီတိုင်းပဲမှာပဲပရိုဒျူဆင်းကော့စ်ရှိတယ်ဆပ်ပอร์ตင်းကော့
ဒီလိုဆောင်တဲ့အချိန်လေးမှာရှိနေတယ်။မြတ်စွာဘုရားကသာမီသင်္ခါရလို့ဆိုတာဒိဟာကိုရည်ညွှန်းပြတယ်။တန်ဆိုတာအကြောင်းတရားတွေကစုပေါင်းပြီးတော့ခါရလုံးဆောင်ဖန်တီးထားတာလို့ပြောတာ။ဒီလိုတခုလည်းမဟုတ်ဘူး။အကြောင်းတွေကစုပေါင်းပြီးတော့လုံးဆောင်ထားတာ။ United Condition United Cause တွေကပြီးတော့သူတို့ရဲ့အင်အားစွမ်းအားတွေကိုတန်ကြီးတဲ့အသုံးပြုပြီးတော့ဖန်တီးထားလိုက်လို့ရပ်တည်နိုင်တယ်။အဲ့ဒါကြောင့်မို့ပဋ္ဌာန်းမှာဆိုရင်24 Conditions ဆို 24 အကြောင်းပေါ်မှာမိတီးနေတဲ့အရာတစ်ခုဟာပျက်စီးလွယ်ဖို့ကတိတ်သေးချာတယ်။အကြောင်းပေါ်မှာအားကိုးနေရတယ်။အကြောင်းပြတ်သွားတာနဲ့တကယ်နဲ့ပါသွားပြီလားဖြစ်။အကြောင်းပြတ်သွားတာနဲ့တကယ်နဲ့ပါသွားပြီ။မိစာကုံသွားမယ်၊စီကုံသွားမယ်ဆိုရင်မိတော်ကလေးကရပ်တည်နိုင်မှာမလား။ရပ်တည်နိုင်တော့ဘူး။အကြောင်းတွေကုံသွားတာ။အဲ့ဒီသဘောကိုဆင်ခြင်စဉ်းစားကြည့်လို့ရှိရင်ကိုယ့်ရဲ့ဘဝလေးကို
ဖြုတ်ခန္ဓာကိုယ်ကြီးအတွက်ဘာတွေလုပ်နေကြရတော့ဆိုရင်နေ့စဉ်နဲ့ညဥတုနဲ့အာဟာရလို့ဆိုရတယ်ညတာနဲ့ဥတုမှာနေကြရတယ်အာဟာရနဲ့ဖြစ်ခြင်းပေးနေကြရတယ်အချိန်ကအကြောင်းတရားကတော့ကံပေါ်ကံကနေပြီးတော့ထုတ်လုပ်ပေးလိုက်တဲ့ဘဝလေးတစ်ခုမှာဥတုတွေအာဟာရတွေစိတ်တွေကဒါတွေကထောက်ပံ့ကူညီပေးတာတော့အခုလိုရည်တည်နေကြတာ အဲ့ဒီအကြောင်းတရားတွေကိုကြည့်လိုက်လို့ရှိရင်သူတို့ကလည်းမမြဲလားဆိုမမြဲဘူးသူတို့မှမမြဲပဲနဲ့သူတို့ထောက်ပံ့ထားတဲ့အရာဘယ်လိုလုပ်မြဲလို့ရအောင်မြတ်စွာဘုရားကရှင်းရှင်းလေးတန်ရုပ်ပါဠိတော်မှာဆိုအနိစ္စတံဂုတံအနိစ္စတံဂုတံမမြဲတဲ့အကြောင်းတရားကထုတ်လုပ်လိုက်တဲ့အကျိုးတရားဟာကုတော်နိစ္စံဘဝိတ္တိဘယ်လိုလုပ်မြဲနိုင်မှာတော့ဦးတဲ့အရာပြောလို့ပြောထားတာနော်
Alisa Tanbutan Kudo Nisan Poetadi Manere Aya Tolo Tare Ayari de Kuha Little Miamale Manere the Mo Senior Sinanoya Ero Manere de Ayari got Tolo Tare so Poeta say Jau Jijaya Yaji Jinida Sega Bemaji by Hemashi Not only my sheet, own of my sheet, it will be all later. Say, I get a lemon hold up. Ain't it a chamber for Wednesday? No, let her come, yes, he got me, me, this ain't it, she did. We did say, did she did, Naga and Jadi say, did she did, you know. Do they say, Nick, go, Neha, Makimakwa, and yet I'm she did as well. Say, ha, and yet I'm she did, look. Dilu tiyan te maapshe fuzo, illusion lo kong. Illusion chela, tiyan te maare chela. Dada wo seha, tawara si ni re, si diyama wu re, a chong chong chipo la re, a chit diyamiya la chipa re. Dada wo seku sa da, chipo la re diya. Chila re diya su grega, saya a chong diya ra tolu la yu chila la. ขึ้นลาพี่แล้วเนี่ยเปลี่ยนพี่แล้วเป็ดซี้ตัวอย่างนี้นอกจากเนี่ยตะคู่อ่ะแทบพี่ทุ่งลงเด้แทบพี่ทุ่งลงเด้มันเปียทุ่งนี่ด้วยจังอย่าตั้งพี่แล้วมันนี่อุเสสเสสเสสขึ้นนี่ตะคาทุ่งตะคาขึ้นเนี่ยนอกตะคาทุ่งนอกตะคาขึ้นเด้ซอมันเนี่ยเนี่ยตัวแล้วมันเชิญชาวล่ะเอ้ยใส่ได้ใส่ได้อ่ะตู้ใส่อ่ะใส่อ่ะอาจารย์นี่จังขึ้นได้ซอพออยู่ได้เลยอ่ะใส่อ่ะไปมาชื่อเราเนาะซออ้งเราไปมาชื่อเลยดูเปีย
Nalong nare ma shi ga lu yo pyo lu ya ma na. Abir ma ten tha re pogo re ga hariyawutu go mi phi lo phit de so hariyawutu re ma sait shi ni de yaung yaung sait the ma de lo tin ta ja. E de chho ja lo sait ha yau ye a chu set lo dilo yu sa re pogo re ne shi de a naw tai ga pogo re. Sait so da ong naw go kho ra lo.อายุจ้อริโกขอราโลยะสอพะยากะอ้งน้องเนี่ยอายุจ้อเนี่ยตะชาสิเนาะสมมุติว่าเคสมีติ่งนี้เดิมมาคนน่ะก็อะมาอะมาจิ้งปุ๊ดโลยะอ๋อเบ้งกะเลปาเลยเคสปาเลยดูดูเดียวเนี่ยอ้าใส่พี่แล้วผิดชิมหมู่นี้ปาเลยไอ้ไอ้เจ้านี่ส่งไล่ได้คาจะเรามามีดอกกะเลสอปอล่ะ เอ้าล่ะเว้ยด้วยตัณหามากันเตยาก็พันธิถ่าได้ปุสิกลดีဆိုတာဖြစ်နိုင်ကြည်လေးတွေတော့ရှိတာပေါ့သူတော့တွေးကြည့်လိုက်လေမိကြည့်ဖူးထဲမှာแกสมีကြည့်ထဲမှာမီးရှိသလားလို့မေးလို့ရှင်ဘယ်လိုရှင်လို့ရဘုန်းကြီးတို့မနစ်တော့ကမေလ ชาวนี่น่ะออสเตรียဆိုနိုင်ငံရှိတယ်အဲ့ဒီออสเตรียနိုင်ငံမှာယူရောကဘီယင်နာအဲ့ဒီဘီယင်နာတက္ကသိုလ်ရဲ့အကြီးကြီးဘီယင်နာတက္ကသိုလ်ကပေါမောက်ခတရားကဖိတ်ပြီးစိတ်အကြောင်းဟောပေးပါဆိုလို့နှဲ့ရသွားဟောပြီးတော့မေးခွန်းတွေမေးအဲ့ဒီမှာဆိုက်ကောလော်ဂျီနဲ့ပတ်သက်တဲ့ပေါမောက်ခတရားနဲ့ပတ်သက် ဘုန်းကြီးမေးလိုက်တယ်စိတ်ဟာပြည့်တဲ့တဏ္ဍာမှာရှိနေသလားလို့ဆိုတော့ရှိနေတယ်ဘယ်မှာရှိအောင်အုံနောက်ထဲမှာရှိနေတယ်အဲ့ဒါလို့ဖြေတယ်အုံနောက်ထဲမှာရှိတယ်လို့ဖြေတယ်သူတို့ကအုံနောက်ကိုပဲစိတ်လို့ယူတာရှိတယ်လို့အဲ့လိုဖြေတော့ဘုန်းကြီးမေးလိုက်တယ်အဲ့လိုဆိုလို့ရှိရင်လို့ ဒီကြဲထဲမှာအတန်ရှိနေသလားလို့ပီယာနိုထဲမှာအတန်ရှိလားဆိုမရှိဘူး။ဒါပြည့်အဲ့ဒီအတန်ဘယ်အရရောတာလို့ဆို။ဒီခတ်တဲ့ပုဂ္ဂိုလ်နဲ့ခုနကဆိုင်ရဆိုင်ရအကြောင်းတွေဆုံးလို့ပေါ့။ကဲစမီကြဲထဲမှာမရှိလားမရှိဘူး။အဲ့ဒီမရှိတယ်လို့
ลูกเยอะองค์นอกเทมาเลยใส่ชื่อเลยนะหมอบุนะลงตาเทมาเลยใส่ชื่อเลยนะหมอบุสายสายเจ้าเรียนเรียนจังนะพี่บอกอะไรลูกพูดอะไรได้ยังรอยาดีดูน้าเลยอะไรลูกทับอยู่เสียงเบียร์ตัวเส้นสายตัวตัวเด็ดเด่นเล็กขนาดนั้นปุ่นเอาไปใส่ลูกคอละอายุก็เดี๋ยวเราเอาเนาะ อีบอกเอซีอันนี้อายุวันเดียวเวลาเลยเวลาอะไรอันนี้เส้นเดินตัวเองปูบีเราเลือกชาตัวเลยเสพเชื่อปอลาเรลุที่เราอยู่ชาติเราสุดทุกทุกคนเนี่ยพยายามอย่างเดียวที่จะมาทำให้แข็งเอร์บุรุษเดียร์เราอย่าที่อายุจะรีบันนี้สับปุ่นสิบปีเสพเชื่อปอลสินในเรื่องเดียร์ทำอะไรแบบเช่นเสพหู ยูดีอาเมียดาเช่นเสียสุราอยู่ดีอาโกมีกิวีรอบเชลล่าเนี่ยบาวาเดียตะคุเอยูโกเลสัยขอรำมูตัวว่ายูโกจะช่วยเสียลูกชิวซานเสียสุรามีชิวยูเย็นลูกชามูดาเช่นเดียลูกที่ลูกสูเรปโกริกาสูอีทาร์โอพอยูวิริมาจันยาสุโรชิน ซึ่งสุราฮะชีเดียโมกุชีเดียลูกเปียโรยาชีเดียสุราเนี่ยบ้างชีเดียสุราเจ้ามีองค์เงี้ยนี่อะเจ้าทรงจีมาชีเดียพระเจ้าโมรุสัยชีเดียชีเดียพี่ลูกยศวิญญาณจะไม่ได้รีบารีโรมาสอุปนันฮอดีสุบิโรเจ้าเดียรีเนี่ยจูเดียรีเนี่ยที่ลูกฮอดอุปิสติเนี่ยฮอดชีเดียลูกไม่ฮอดเนาะ เออสิ่งนี้เราพิจารณาได้เลยสุราโกเรื่องจีบุยันด้วยแล้วเด็กเชิงกันเช็คเรื่องนี้ว่าปัจจุบันที่ยังยุคกูมีบิวบิวสิ่งนี้พิจารณาได้เออสิ่งกูพิจารณาสิ่งนั้นเดียร์อะไรก็เราสิ่งกูพิจารณาได้ไม่พอพิจารณาสิ่งนั้นเนี่ยเจ้าเดียวจีอาเมสโลชิสิ่งหาพระเจ้าพิจารณา เจ้าเดียวจีอาเมสโลชิสิ่งหาพระเจ้าพิจารณาไปรูปพิจารณาได้เลยส่วนวุฒิเนี่ยอายุสูงลงพิจารณาเชี่ยวเดียวเมสโลชิสิ่งเล่นสิ่งเนี่ยที่มีตัวเราเชี่ยอันนั้นไม่ชอบเราสองจุดเนี่ยเล็กเล็กเนี่ยที่ไรเราเชี่ยอันนั้นไม่ชอบเราเอออะไรสองสิ่งมุดีสองสิ่งเอซ่าที่ขัดเอาเปล่าสองสิ่งมุดี อาจารย์ช่วยบอกยังจำเสียตัวไว้ดูขนาดกูมาชี้เลยเจ้าเดียร์เนี่ยตัวโมนันเดียร์เนี่ยเปลี่ยนบ้าไปให้ได้ก็อายุนี้เนี่ยสองสิ่งมูฮะสิบสิบหกอย่างจำได้คุ้มเลยสารุปย่อยวัตถุอายุวัตถุสุราเสียพิยาดีย์ ที่เรื่องว่าใจดีนี่แหละมั้งเสียพิยามีอะไรหรือเปล่าถ้าผมมาแบบนั้นเลยฮะสองนั้นเลยส่วนสองนั้นเลยแบบมีนี่แหละส่วนสองจุดเนี่ยสองโอ้มีนี่สองจุดเนี่ยสองโอ้ดีสองนั้นเนี่ยมีอะไรเช่นลุยแล้วก็สองนั้นเนี่ยมีอะไรเขากันล่ะแล้วก็ทุเรศนั้นมาหูฟูเนาะ แล้วก็ทุเรศนั้นมาหูสองโยนเนี่ยสองโอวันนี้ทุเรศเลยนะแต่จะมาดูดีอันนั้นเลยฮะสองโยสองโอ้หนีเลยแล้วพอมาบีรามาหูทุเรศเยสินนั่งฟื้นบีร์จีไรดูอันนี้อายุเลยดีเยสินเนี่ยลาบีร์ที่ไรเลย impeachment อายุเนี่ยวัตถุเนี่ยที่ไร ตามันจีนเนาะดีที่ไก่หมูเลยเหรอพามาตามันปกติจานไหนเราเด็กอันนี้ทำไม่เชื่อตัวเองตัวส่วนอะไรเสียจะคือพี่ปอสีเราเอาเช่นทันเสียจะคือพี่ปอนาสีไหนเยสีเนี่ยเส้นอายุเนี่ยที่ไก่หมูเลยอะไรเนี่ยส่วนอะไรที่ไรทำเนาะดูเรื่องที่ไรเดี๋ยวมันที่ไรผมบอกตัวมาไม่ตั้งเลยกันนานเนี่ย
ที่ไหนเนี่ยอันนั้นเลยเนี่ยนักเข้าเนี่ยที่ไหนเนี่ยยาตาเนี่ยตาลิจารอที่มันตีตาเลยบ่นักเข้าเนี่ยอันนั้นเนี่ยที่ตาตีตาเลยยาตาเนี่ยชาเนี่ยที่ตาเลยตีตาเลยขานาโกเนี่ยที่พุทธบายุเนี่ยที่ตาเลยตีตาเลยเมื่อสิ่งนี้วิโรดูบายุงันนี่เมื่อสิ่งกูเส้นอายุนี่เมื่อสิ่งกูลาที่อ่ะจ้ะเต็มตีตา เออไอ้ที่กันมุ่ยสอนอาหารเราเพียงเนี่ยเราสอนเสียงสักครู่ไม่ฟังเสียงที่กันมุ่ยแต่ยังว่าตัวดันบาลีเราเรียกว่าเนี่ยสอนยาสักคนสักประเดี๋ยวสักรูปีสักโอปิสติสักครู่วิญญาณสักครู่ปัตตานายุเนี่ยเส้นอายุที่นี่คือมีบีร์อ๋อสักครู่วิญญาณเสียงเรียกเพียบาลเลยลูกที่เราขอ เออดิสักวันนี้รู้สึกเลยมีดิสิ่งเลยอ่ะยศีเรามาเลยสิ่งเรามาหกูทุกสักวันนารายุมีสิ่งเราไม่รู้ที่เรารู้ไปอยู่เรามาเลยสิ่งเรามาหกูตัวนั้นกูจะมาเลยสิ่งเรามาหกูเป็นมาไม่สิ่งเรามาหกูแต่ยังไม่สิ่งเรามาหกูรู้จักที่เราพูดเสียงเราเส้นทางจีบ สองยูรีกูเล่นเนี่ยดีขึ้นเลยลูกสองนั่งเลยทั้งหลายเลยไอ้ที่สองนั่งเลยฮะสองยูเรามาสี่นี่เดี๋ยวละลูกเส้นอาชีพสี่นี่เราเข้ากันมาหูทุกเช้าเราจะเช่นเนี่ยกายอ่อนดีทุกเช้าเราจะเช่นนั่งทั้งหมดเลยเดี๋ยวเดี๋ยวเช่นดีเดี๋ยวเดี๋ยวเช่นนั่งทั้งหมดเข้ากันสี่นี่เราหูเออ สองจูเลนเนี่ยเล็กเล่นเนี่ยที่ไรหูดีทุนนักผู้ป้องสมุหะจำนักผู้เชี่ยวชาญเออสองโอเรสองจูเรมาเลยเว้ยดีตานี่อาศัยดีแล้วมั้งดีขัดตัวเองเล็กเท่ามาเลยเว้ยดีตานี่อาศัยดีแล้วมั้งเล่นเนี่ยจูเชี่ยวชาญมาเลยเว้ยตานี่อาศัยดีแล้วมั้งเว้ยเช่นชาญมาละเป็นมามาไม่ใช่อุศรานี่ ไล่จีนเป็นยามาไม่ใช่อุตส่าห์ตีท่าตัวเบี้ยยาวละละลงลงมีด้วยสิเจ้าหยอกเชล่ะเจ้าหยอกเชล่ะเอ้าวิธีที่แม่มาเส้นเส้นนี่ยี่ชาติสินั่นสักครู่ดอกใจรีพัฒนาเป็นสมานพัฒนาเรื่องอารมณ์ยอมเชื่อเด็ดนั่นเดียร์หาเลยยังลงเนี่ยก็ทั่วละละเลยมาหกผู้น่ารู้บ้าดอก มีเสียรูปายุงอัตรละละเลยมาหกผู้เลยนะเทตันอุเบนามันดาราไอ้นักวิชาอัตรละละเลยมาหกผู้เฮตุงซาปะปงเฮตุงปฏิซาปะปวันติเต็งขดาเต็งขดาเดียสุระเจ้าหงาลิซาละละเดี๋ยวเจ้าอย่างเช่นเดียวกันนั่นเลยเอาเรื่องที่ว่าอุปมาลีบาจีทัน เปิดตาอย่าตัดดอยท่าเปิดตาอย่าเปรียสีที่ไหลลงทั่วปอนาเรตนางเลี้ยลงไปเลยส์น้ำเลี้ยเดียวเจ้าหูไม่ชิบเข้ากันแต่เจ้าหูรู้สิสุระพิจิตรยาลูกเดียวสีเดียวมาหูพันธุ์ลูกพิจิตรยาสิเจ้าเดียร์ปองสุเดียขามาพิจิตรลายด้วยเจ้าพิจิตรยา เออเจ้าเนี่ยเรื่องสมมาพิเศษเลยเจ้าเนี่ยเรื่องไม่สมยิ่งไม่พิเศษผู้สุดเลยเป็นยาวนะเอ้ยพระเจ้าโอบากุมยาสัมยาฮอร์เรขาเจอรออิมาตาโอบาราอิดังโอปิสติดาพิเศษลูกหัวพิเศษฐานฮะดาพิเศษลูกหัวพิเศษฐานเจ้าพิเศษลูกจูสัมพิเศษอิมาตาเมตติอิดังฮอร์ดีดาสีเนดาสีมาเวฮะ จริงๆจะเลยเนี่ยเดียวแหละพี่อาสกาลุนดูรูเลยเนาะถ้าสิเนี่ยหัวสิถ้าเชื่อหัวเชื่อถ้าไม่เชื่อหัวไม่เชื่อหูเลยหัวยังไงตัวเองถ้าเล่นยังไงต่อมาเว้ยฮะมันยังได้ตัวเดียวเรื่องสุดท้ายก็ฮะดีเลยเจ้าเนี่ยจะสั่งยาฮะเออแต่บอกว่าเดียร์นี่ก็ลงเส้นเส้นเน้นๆสีต่อเลยเว้ย
ดูเยอะดิญญาณนี่เนี่ยตัววาทยาโหท้วนပြီးတော့မြင်မှုဆိုတော့တော်တော်ခက်တယ်ဒုဒ္ဒတတ္တမြင်နိုင်ခဲ့တယ်မြင်နိုင်ခဲ့သည့်အတွက်ကြောင့်ခံပြီးတော့လက်တယ်လို့ပြောတာเนาะဒါမှအတွင်းနဲ့ဒါမှအသိဉာဏ်နဲ့မရနိုင်ဘူးတဲ့ညာပညာရဲ့နည်းနည်းမှုဟာအေးဒါကြောင့်မလို့စိတ်ဆိုတဲ့တရားဟာဖြစ်တရားပဲ ရှိတရားမဟုတ်ဘူးဒါဖြင့်ဘယ်ပုံဖြစ်လာတယ်လို့ရှင်အာယုန်နဲ့ဝတ္ထုစုံစည်းထိခိုက်လို့ဖြစ်ပေါ်လာတာဒါအဖြစ်အကျဉ်းလေးပေါ့နော်အာယုန်နဲ့ဝတ္ထုစုံပြီးလို့ဖြစ်တာအာယုန်နဲ့စိတ်နဲ့စုံလို့ဖြစ်တာဒီနေရာမှာကဲဒါဖြင့်ဒီနေရာမှာဘာလို့သိဖို့လိုတော့ဆိုဝတ္ထုဆိုတာဘာပြောတာလဲ စေရဖြစ်ရစေရတီးရစေရမိရရုပ်တဘာဝတရားတွေကိုဝတ္ထုလို့ခေါ်ပါတယ်ခုနကတော့စောင်းတန်လေးကဘယ်ကနေလာတော့ဆိုစောင်းယူစောင်းဥကနာလာဆိုတော့စောင်းယူစောင်းဥလေးကစောင်းရမိရမဖြစ်ဘူးလားစောင်းတန်ရမိရမဖြစ်ဘူးလားစီတန်လေးကစီကတိစီတန်ရမိရမဖြစ်ဘူးလားဖြစ်တယ်စီတန်လေးက စီလေးဟာစီတန်ရဲ့မိယာဖြစ်တယ်အဲ့ဒါလိုပဲစိတ်ရဲ့မိယာဝတ္ထုရောမှာခြောက်မျိုးရှိတယ်စိတ်ရဲ့မိယာခြောက်မျိုးရှိတယ်အဲ့ဒါကိုမှတ်ရမှာပေါ့ဒါကိုဝတ္ထုသင်္ခါဟာမှာပြောတာခုခဏကိုကြည့်လိုက်လို့ရှင်မှတ်ဖို့လွယ်ပါလေမျက်စိရှိတယ်နားရှိတယ်အရက်ခေါ်တဲ့ပဲပြောလိုက်ပေါ့မျက်စိနား นาเลยาโกดีเนี่ยมาတော့ญัสสีนานาเลยาโกหริยวัตถุเนาะญัสสีนานาเลยาโกหริยอ๋อวุฒิโยฉောင်းป้าเลยขอสักขุวุฒุตอดวุฒุกาลวุฒุสีวาวุฒุกายาวุฒุหริยวัตถุแต่สิ่งเนี่ยมีอ่ะ စိတ်ရဲ့မိယာတရားဝိရိယချောင်းပါလို့ခေါ်အဲ့ဒါယုတ်ကိုမိပြီးတော့စိတ်ဖြစ်တယ်ဆိုတဲ့သဘောကိုပြောတယ်စိတ်နဲ့ယုတ်နဲ့ဟာအပြန်အလှန်ရှိတယ်တိုးတော်ဝိရိယကိုမမိဘဲနဲ့ဖြစ်နိုင်တဲ့စိတ်ကရှိသေးတယ်လူပြေမှာတော့မရှိဘူးယုတ်မဲ့ပုံတွေမှာသွားပြီးတော့စိတ်ကြည်တတ်တတ်ဖြစ်တဲ့ပုံဆိုလို့ရှိရင်ဒါယုတ်မဲ့ပုံပေါ့ယုတ်မရှိတဲ့ပုံ ယုတ်ကဲမဲ့တဲ့ပုံတွေမှာဆိုလို့ရှိရင်အရူပ၄ပုံမှာဆိုလို့ရှိရင်မိယာဝတ္ထုယုတ်မရှိဘဲနဲ့ဖြစ်တယ်။ဒါကြောင့်မို့စေတသိက်ပိုင်းအစနားမှာ association ဆိုတဲ့တံပယုတ်တန်ရှင်နေဆိုတာဗာပြောတာလို့ဆိုရှုထောင့်၄ခုကနေပြောတာရှင်နေဆိုတဲ့ရှုထောင့်၄ခုကနော်ဖြစ်ရာဌာနနဲ့တူရမယ်ဖြစ်ရာဌာနဆိုတာမိယာဝတ္ထုယုတ်တူရမယ် อายุเนี่ยตุยะมั้ยตะใจเนี่ยผิดอ่ะมั้ยตะใจเนี่ยฉ่อมั้ยอ๋อดีเลขุเนี่ยมาตัวก็1ผิดออกมาตะคู่เด้อหลูเปล่าเอ้ตะคู่ก็ตะเนียก็พอเลยอายุก็เนี่ยตะเนียสีตั้วนี่เลยสมมุติตะคู่เด้อหลูเปล่าเลยไม่ได้ตะคู่เด้อสุดาตะเกเรตัวตะคู่เด้อหมูตะคู่เด้อหมู association ขึ้นมานี่ด้วยจ้ะตะคู่เด้อหลูเพิ่น တခုတည်းလို့ဖြစ်နေအောင်စုစည်းထားတာခဏခေါ်စုစည်းထားပြီးတော့ကြောင့်တခုတည်းလို့ထင်းနေကြတကယ်တော့တခုတည်းမဟုတ်ဘူးတဲ့ဆိုပါစို့စကုဝိညာဉ်စိတ်လေးဖြစ်လို့ရှင်တာဝစိတ်တာတာနာစေတသိက်ခုနှစ်ခုဆိုတာအတူဖြစ်တယ်အဲ့ဒီစကုဝိညာဉ်စိတ်နဲ့တာဝစိတ်တာတာနာစေတသိက်ခုနှစ်ခုတို့ဟာ မြာဝတ္ထုကလည်းတူတူပဲအာယုံကလည်းတူတူပဲဖြစ်တဲ့အချိန်ပိုင်းကလည်းတူတယ်ပြတ်သွားတဲ့အချိန်ပိုင်းကလည်းတူတယ်ဆိုတော့ SC1 တခုတည်းလို့ဖြစ်ကိုပြချမ်းသာစရာဘာမှမရှိဘူးအကုန်လုံးလူရဲ့စိတ်ထဲမှာတခုလိုပဲမြင်တော့တယ်တကယ်တော့တခုဟုတ်ကလားဆိုမဟုတ်ဘူးခုနှစ်ခုရှစ်ခုပါလားဒါ unity of 8 ခုကိုတခုလို့ဖွဲ့စည်းထားတာဘာရှိလို့လဲဖွဲ့စည်းထားတော့ဆိုခုနကပြောတဲ့
เมียผิดปอนละในญาณแล้วดูดูเว้ยเปลี่ยวเล่นเนี่ยดีเปลี่ยวมุ้ยในญาณแล้วดูดูเว้ยเนาะผิดละในเฉยไม้เนี่ยแล้วดูดูเว้ยเป็ดตัวในเฉยไม้เนี่ยแล้วดูดูเว้ยด้วยซ้อตะคู่เป็ดตัวผิดปอนแล้ว Association ตามยุทธะปิสิยวาสาไอ้ปုံสันเนี่ยเนี่ยเปล่าเออสิ่งจอมโหลีดาเราแม้สรุปရှင်วุฒิโย 6 ပါးကိုသိရတယ်วุฒิโยวุฒิဆိုဒီမှာစိတ်ရဲ့မြည်ရတရားကိုวุฒิလို့ခေါ်ပါတယ်စိတ်ရဲ့မြည်ရတရားကိုวุฒิလို့ခေါ်တယ်အဲ့ဒီวุฒิလို့ခေါ်တဲ့နေရာဟာခန္ဓာကိုယ်ထဲမှာရှာကြည့်လိုက်မယ်ဆိုလို့ရှင် สักขุปตาระยุโลขอได้ญัสสิสักขุวัตถุตอฏฐปตาระยุโลขอได้ตอฏฐวัตถุกานปตาระยุโลขอได้กานวัตถุชีวปตาระยุโลขอได้ชีววัตถุกายปตาระยุโลขอได้กายวัตถุเนี่ยพี่รอหริยวัตถุสิทธิ์เนี่ยมีอาหริยวัตถุจันทสิทธิ์เนี่ยมีอาหริยวัตถุเอ้อวัตถุ 6 မျိုး ไอ้วุฒิ6မျိုးมาอายุนี่ลาပြီးတော့ပေါ်တာစိတ်ဖြစ်ခြင်းအကြောင်းပဲအဲ့ဒါကိုပဲဘုံ6လုံးလို့သဘောထားကြည့်လိုက်ဘုံ6လုံးကိုဒုက္ခလေး6ချောင်းနဲ့တီးမယ်တီးတဲ့အခါကျတော့အတန်ကလေးထွက်မလာဘူးသူ့ပါသူဘုံလေးဒီတိုင်းပဲထားမယ်ဆိုလို့ရှင်အတန်ထွက်ပါ့မလားမထွက်ဘူး ဘုံနဲ့ဒုက္ခလေးနဲ့အဲ့ဒါထိမိပြီဆိုလို့ရှင်အတန်ကလေးထွက်လာမှာပြင်းပြင်းထိပြင်းပြင်းကြဲကြဲထွက်မယ်တာတာလေးချင်းအတန်တိုးတိုးထွက်မယ်ဟောအဲ့တော့စိတ်ဆိုတာလည်းပဲဒီလိုပဲအာယုံနဲ့ဝတ္ထုနဲ့စုံစည်းနေသည့်အတွက်ကြောင့်စိတ်လေးဖြစ်နေတယ်ကုသိလေး เจนเรเตอร์เล็บปัดနေတဲ့နှုံးနေတဲ့ထိနေလို့ဒီမီးရဲ့လင်းနေတာဟုတ်လားအဲ့ဒီထိမှုရပ်သွားတာလည်းတကယ်နဲ့မီးလင်းနိုင်ပါအောင်လားမလင်းနိုင်ဘူးမီးကိုသူကထုတ်လုံနေတာရပ်ပြလိုက်တာလည်းတကယ်နဲ့အမောင်ဖြစ်သွားမှာအဲ့ဒါလို့အဆက်မပြတ်ထုတ်နေတာအဆက်မပြတ်ထုတ်နေတာလူတွေရဲ့စိတ်ထဲမှာတခုတည်းတည်မြဲနေတဲ့အရာကြီးအမြဲရှိနေတာကြီးလို့ဒီလိုစိတ်ကထင်သွား အမှားတော့သူကလက်ပတ်နေတဲ့နှုံးနဲ့ထုတ်နေရတာမဟုတ်လားညနေတာမဟုတ်ထုတ်နေတဲ့အကြောင်းတရားကလည်းပြေးနေတာပြေးနေလို့အကျိုးတရားတွေကလည်းပြေးလိုက်နေပေါ်နေတာအဲ့လိုမျိုးအဲ့တော့ဝတ္ထု6ပါးစကုဝတ္ထုဆိုတာစကုပတာရယုတ်ကိုပြောတယ်ဆိုတာသိပြီးသားပြီးတော့မှနားလဲတဲ့ပုဂ္ဂိုလ် တင်မှုတဲ့ပုံပေါ်တောတာဝတ္ထုတောတာပတာရယောကာနာဝတ္ထုကာနာပတာရယောစီဝဝတ္ထုစီဝပတာရယောကာယဝတ္ထုကာယပတာရယောခန္ဓာကိုယ်မှာဘယ်နေရာထိထိချီလို့သိတဲ့နေရာတွေမှန်တယ်ကာပတာရအကျန်တဲ့ဟရိယဝတ္ထုဟရိယဝတ္ထုအကြောင်းကိုဘုန်းကြီးတို့အမိတော်များနေတာပထမပိုင်းယုတ်အကြောင်းလေးလာသုံးသပ်တဲ့နေရာမှာပြောပြီးသားဖြစ်နေနော် ဟရယဝတ္ထုဆိုတာတခြားစိတ်တွေပြီးပြီးတော့ဖြစ်တဲ့နေရာဝန္တာတွေဝန်နေတယ်ဆိုတော့နှလုံးသားမှာထင်ရှားစဉ်းစားတဲ့တွေးခေါ်တဲ့ပုံနောက်မှာထင်ရှားအဲ့တော့အကြောင်းကျိုးနေတဲ့တနေရာဆက်ဆက်ပြီးတော့ဖြစ်ပေါ်နေတယ်လို့ရသော်များကိုယ်တိုင်ကလည်းဒီနှလုံးသားကိုယဉ်ညွှန်းပြီးတော့ပြောခဲ့တာမဟုတ်ဘူးတချို့ပြီးတော့မှဆရာတွေကလည်းဟရယဆိုတာ heart organ ကိုပြောတာမဟုတ်ဘူး စေယမီယဝတ္ထုလို့ဒီလိုဆိုလို့လားတော်တော်ပြီးတော့မှကျန်ကန်တော်တော်များများကဟရိယဝတ္ထုဒီနှလုံးသားထဲမှာရှိတဲ့သွေးထဲမှာရှိတဲ့ဒါနှလုံးသားထဲမှာရှိတယ်လို့ပြောတာမဟုတ်သွေးထဲမှာရှိတဲ့ပြောတာဒါလည်းเนาะနှလုံးသားထဲမှာရှိနေတဲ့လေပတ်နေတဲ့သွေးထဲမှာရှိတယ်လို့ပြောတဲ့သဘောပဲတော်တော်နှလုံးသားထဲရောက်တဲ့အချိန်မှာစေယတရားမိရဖြစ်တယ်ဆိုတဲ့အဓိပ္ပာယ်အဲ့တော့ထားတော့ ไอ้วุฒิโย6ปาเนี่ย6ปาကိုအမိပြုပြီးတော့စိတ်ကလေးတွေကဖြစ်ပွားလာတာအဲ့ဒီဝုဒ္ဓယု6ပါးကိုမှီပြီးတော့စိတ်ကလေးတွေကပေါ်လာတာစီကိုမှီပြီးတော့အတန်ပေါ်တယ်စောင်းကျိုးနဲ့စောင်းဟုတ်ကိုမှီပြီးတော့စောင်းတန်ပေါ်လာတယ်မိစ္ဆဖူးလေးကိုမှီပြီးတော့မိတော့ကလေးပေါ်လာအဲ့ဒီသဘောပဲ
ตัวนี้วุฒิโยชอบบ้านสีเนยอยู่เนี่ยอาจารย์ดีใส่หาปอเวลาได้สมบูรณ์ดีสีกระดิ่งสีเนยอยู่เนี่ยอาจารย์ช่วยเวลามาช่วยดีสีดีเนี่ยทุกเรื่องเราไหมสีดีเนี่ยทุกสุดละดูไหมอะคุณดีมาจ้ารออายุชอบบ้านหรือเปล่าไหมอายุสุดละสักกะลงอะปาลีสักกะลงอะปาลีเดวอหาราพอ ปาลีกับอารามนะอาสุราลาบีรามนะเปียวมวยเลยสิเด็กดูยังสิกี้อายุมันตัวบีเปียวมวยนี่จ้ะอายุสี่อายุตัวบีก็เปียวมวยตัวนั้นเลยด่าเตียนซาบีก็เปียวเลยสักกะลงเปียวเลยเมตาฟอริกเกตันเราคอยเมตาฟอริกเกตสุดละก็ยังได้มาเลยดีดูว่าเปียวอะไรเมตาฟอริกเกตเนี่ยเปียวอะไรสิกันนี่ทั้งตัวบีอายุแบบ ถ้าตัวมีตัวเปลี่ยนนี่ละที่เราพบสิ่งที่ดูนี่ละหาเปลี่ยนนี่เรื่องพบก็ได้อายุเวทีเดียวก็ได้อายุเวทีสวัสดีดูเดียวมาแต่คู่มีนี่สิ่งที่อันนี้มีนี่ท่าเรื่องอายุมันมายาวเหนียวละแต่ตอนนี้แต่ตอนเช้าเรื่องเช่นเช้าเรื่องแต่มันมาดูยาวเหนียวละอ๋อเอร่าอากันตัวอารมณ์ดีอารมณ์นั้นอากันตัวอารมณ์ดี อิจฉาดีอารมณ์นั้นสิ่งเรียลลายเอาไปแล้วเปลี่ยนไม่ได้ลายเอาไปแล้วจะสานี่เลยสิได้ไหมเนี่ยเพื่อนสุดาแต่ก็สิ่งนี้ทบีแล้วอันนี้เทตัวนี่ก็ทำหอบผู้บ่ตัวเนาะสิ่งเนี่ยอายุเนี่ยด้วยมันเหนียวละยาสิ่งเนี่ยเส้นอายุเนี่ยส่งไหนทางเนี่ยจะไปเนี่ยสิ่งเรียบพอละเนี่ยอันนี้สิ่งเรียบประตูเนี่ยเราลงดีเราสุดก็ยาสิ่งเนี่ยเราลงทำหอบผู้ เยสีบอมาลาเทนเนอายุเนตัวเราลงเอเดียวเราดูอาการตัวรำมดีเอชาลูกเยอะอายุมามาตัวเปียวละเยสีบอมาเปียวละเขากันนะเอ็งน้าตั้งลีจารุเชนเลยตั้งมามาตัวเปียวละน้าบอมาเปียวนี่ละตั้งมามาตัวเปียวละนักข่าวอ่ะนั่งลีจารุเชนเลยเอริสิกะนั่งบอมาละนักข่าวบอมาละนั่งบอมา เอออายุหมดตัวนี่เลยสุดนะมันเช่นเช้านะเอ้ยในยาก็ยาตาเนี่ยดูที่ละเลยขาดยาลูกเช่นเลยยาตาผมมาสิกเลียตัวเลยขาเองขาเลยช่วยช่วยไงไงเนี่ยสัตว์เดียวอ๋อยาตาผมมาตัวนี้อายุผมมาดูแลที่ลูกเช่นเอ้ยเอ้ยปุยปุยอ๋อที่ดูกางเองกางเองมากางเองมากางหัวใจเองใจเนี่ยดูเองดูเลยฮะอายุผมมาไม่ตัวเดียว สิกูเลยบีสุดเลยเนี่ยอะไรกูเช็คคำวิโรกูทำอะไรสิกูเรียนเลยเว้ยสิฮะไอ้สิเทมาปอล่ะเนี่ยอายุมีประมาณเวทตอนนี้อะเว้ยพ่อนะแต่ยังวันนู้นอารามนาสุดเลยสักครู่ฮะอาลายอบีโรรามนาพิออนีดาตุดุรีลาบีพิออนารุสุสิลาบีโรพิออนีดาแต่ยังวันนู้นอารามนาอายุสิเอพิออนุยาที่เราได้เวียนเนาะ แล้วก็ว่าอาลัมบนาสเดบเนี่ยที่เราได้ชื่อเนี่ยเอ็งอาจจะรอร่างของโมกุลนั่นเนี่ยบ้านเนี่ยบ้านเช่าเซมีอาลัมบนาสตัวนั้นเนี่ยบ้านเนี่ยป่าเรศีอาลัมบนาสเนี่ยสวยกันอารมณ์นั้นเป็นเสียวฟื้นเนี่ยเขาจะรอสิ่งนี้ก็ดูว่าดูมาท่านไหนมูมาเช่นไหนมูอายุเรื่องนี้ดูเนี่ยดูเลยค่ะอายุเรื่องมีวิโรสิ่งดูดีปอร์นะเพื่อนเราจะ อาเมื่อสิ่งเหล่านี้จูเรนลีกันวิโรนั่งชาวนาดูสิ่งเหล่านี้เป็นไอ้ไอ้โมมาลั่งชาวเดลูที่รู้มีวิโรนั่งชาวเดลูสุดเลยได้เป็นเนี่ยอารามนาเป็นสิ่งออกมาอะไรรู้ไหมบาเวนี่สิ่งเหล่านี้มีตัวอย่างลูกได้เป็นเปลี่ยนลูกอย่างแล้วก็สิ่งเหล่านี้กูสิ่งนี้ต้องได้จีบอ่ะสิ่งเหล่านี้ปอล่าวิโรจิน ยังสิ่งนี้เนี่ยเส้นอายุมันมาตัวเปลี่ยนนี่ละนะดูมันไอ้ปอมาสิ่งนี้มีนี่ละละฮะนั่งจาระนั่งมามาเปลี่ยนนี่ละนะนั่งจาระตอนเนี่ยตอนกูมีเปลี่ยนปอนี่ละละฮะที่จะเส้นอะไรนี่ละลูกศิษย์ตบเอาไว้เดี๋ยวยินดาเช่นอาชีพละวะเอ้ย contemplation ไหมอนุปัตนาเราขอนะที่เนี่ยเส้นอะไรเส้นอะไรอะไรเราเดี๋ยวสุดละเอ้ยละเพียว ผู้บอกว่าเลดวีเนี่ยสิ่งที่เส้นทางที่เราดูสิ่งที่เราเชื่อชาติได้แล้วนะครับทุกท่านแต่อะไรเราได้ขอรับว่า
เอ้ก้าวมีอายุเนี่ยวัตถุส่งไล่ทางเนี่ยเดี๋ยวนี้สิ่งนี้ดีพอเลยเออเบสิกดีพอจะได้รู้รู้สุดเลยแต่ที่ก็เจ้าหน้าคู่เปล่าเลยที่เจ้าหนี้สิ่งนี้อายุเนี่ยวัตถุส่งดีเช่นนี้ละอารมณ์เนี่ยใช่เนี่ย common condition common cause ก็เปล่าอารมณ์เนี่ยใช่เนี่ยเจ้าอย่างคู่เปล่าอุ้มมาไปสอนเรา เมื่อสิ่งนี้เมื่อสิ่งอายุนี้เนี่ยส่งไล่ดีสูรุษิเมื่อที่สิ่งที่สักวันยังสิ่งก็สาบีเป็นสัตว์เราเวชังก็สาบีหรอเมื่อที่สิ่งที่ผิดตัวเมื่อที่สิ่งที่ผิดเดี๋ยวสระเมื่ออายุมองมาผิดเดี๋ยวสิ่งก็สักวันยังสิ่งที่เมื่ออายุจะคู่เรื่องอะไรอยู่ในโลกสักวันยังสิ่งก็เปล่า ตัวเจ้าเนี่ยสิ่งเดียวเมียอายุมามาลุลุเดสิ่งเดียวสักวันยังสิ่งจะคู่เรื่องมาหกนะสักวันยังน่าวิธีสิ่งเดียวอารมณ์เมียอายุมามาลุลุเดนั่นแหละองค์พระอาเมนสุรุษิเยสิโกเมียอายุนี้ละส่งไล่กันเนี่ยเดี๋ยวเนี่ยทุกเด็กปนอะไรอายุนี้หัวจะกลับเพื่อนไปเลยสิ่งก็เป็นสัตว์เราเวชันสิ attention low来的，对吧？attention low边都比较多的，都在往边多的。谁这个按二十二个高来，谁得困难的困难都没得来不？别多。再个，别说这个卫生事情说难的，也是一个的，先按有那个拿笔的提来看的这边的，都要撇开来说，这个困难来的，attention แล้วก็ตามเรื่องสายสื่อการเรียนรู้และขันไล่ขันอยู่ไล่เลยขันอยู่ไปดูว่าเปียกตัวยังและขันสิ่งก็แล้วก็ตอนนี้เรื่องสายการส่งงานไล่เลยส่งได้ไปเลยดูว่าเปียกตัวแล้วก็วงจรสายการผ่านสุราเรียวดูส่งเช่าเช่าไปดูเรื่องเปียกตัวไอ้อายุเยอะแล้วผมมาด้วยไปเลยที่ไหนนะจะรู้สอสิ่งที่มาดีเลยแต่สอดามาดีประมาณเจ็บเสียดาย มองดูมันนอนเราที่มันนอนทว่าเราสุดเลยนอกจากนี้มีเสด็จไล่ลายเลยวิธีสิ่งที่เนี่ยมาตีอ่ะตัวเราอันนี้เชื่อไรลงทางเวชีไปดูน้าเลยอะเราหนุ่มสุรุษีเรียกเสียงมีเมื่อสิ่งเดียร์มาอินเจนเซนโนไลเดมานะอินเจนเซนโนไลเดขาจะรออินเจนไรดาเลียแต่เป็นแบบตรงนี้แบบเลวเนี่ยมีป่วยอะ ปะปองยาสอนเนี่ยมาป่วยเอ้าเรื่องเสกฤทธิ์ลงนรกเชี่ยวเนี่ยอายุมันดีไหนเนี่ยวัวพระพิจารณ์ลีเชิงเชิงจารามาตัวตีนะเอ้าอย่างหัวเสกฤทธิ์มีอายเชี่ยตีเรื่องมีอันเนี่ยเสกฤทธิ์เชี่ยอารมณ์เรื่องมีอันเนี่ยเชื่อมามันดีแล้วแต่คู่เรื่องที่ยังเราเอาเนี่ยมีอันเนี่ยก็เลี้ยงเงินเดียร์ขาดเลยจะเรามีสาวกันดีหรอ ยันยันยันเนี่ยข้าจะรู้เพียงแค่จีเรียนรู้มามีวัยนี้รู้ที่ยันแต่แกเรามีวัยมาหกแต่ช่วงนี้อะไรมาเรียนเสียมีอยู่สบายแต่เรามีเส้นทางอะไรสิ่งตัวนี้เรารู้ที่ยันเลยมาอุตคุณเลนตะคุณยัยตะคุณดาวนี้เราเลนี้เรารู้ที่ยันแต่แกเราเลยเราไม่หกเอ้าเรามีรู้อิลูชันพิจารณาอ๋อตัวเรื่องยันเนี่ยน่าอุ่นใจ เอราเด็กอาฟเฟนบีเร่ทิ้งเส้นสิ่งนี้ไปด้วยมีเนสิมีเนสิบีโรชินและขันเนสิและขันเนสิบีโรชินสุสานเนสิสุสานเนสิบีเนี่ยตามมาเดสิตามมาเดสิบีดอร์อะไรเนี่ยไอ้โอ้ข้าจะเรื่องสอสิที่ไอ้โอ้เนี่ยข้าจะเรื่องสอสิที่ก็คนจะยิ่งเล่าเรื่องบีเตอร์ดีทับเชื่อบีเนี่ยน่ามาแต่เราอยู่นู่นขอเรื่องเอราโก้สมิ่งเปลี่ยนเนสิมีโก้เอราโก้ Retentive English registration ลูกเปียนเลยถ้าเกิดเราretentiveสุดท้ายไปก็ปูวิรานิสัตย์เด้อป่ะซอยเอเชียเนี่ยไล่ตัวเลยตัวจูเซ่แต่มาเราดูปวงเวสัยดูเป็นคนไปที่ปวงเวงานดูคนเอเดนดูเซ่ดีพิจารณาดูสิคนละอายุนี้แต่ทางกงบ้านเยสีเนี่ยรูปอายุนี้ลาที่อายุแต่ทางกงบ้าน ตัวมาเวดีพอมาป้าอุ้มมาชีเร่ป้าบุญเลยเยสีเนี่ยส่งไล่เด็กรูปายองเลยอ่ะตัวเอ็ดแต่ดันสิที่มาชีเร่หาแต่ดันเจ้าเราไม่เอาผู้
Yes, in a lavish soul like that. Deep and willy at the dam of Lao Jaro. Say second in Chevacha. Say second in Chen and Yin Yar at the dam she shed. Say second in Chep sheep illusion to the dam gong one. Bower was in a bang of Yoramo, not a touchy, than not a tamina. The Kamian and Harry at the dam. But a love was in. แต่นายใส่จีนี่แหละทุกตะตันนี่โหลไปตั้วนี่มาเว้ยเพื่อตะตันนี่อ่ะ50เนี่ยเฉ็บขณะเนี้ยเดียวเลยဆိုလို့ရှင်50เนี่ยเฉ็บพอผิดดีเป็ดดาเนี่ยเดียวเลยဆိုလို့ရှင်50เนี่ยเฉ็บไอ้ตะตันนี่กုံซုံးน่ะเนี่ยตัวเราทําเนี่ยเราทําหมัดน่ะเราทําเนี่ยเราทําหมัดน่ะตั้วนี่แหละไอ้တော့ဓာรี่กู ဒီလိုအာယုံနဲ့ဝတ္ထုနဲ့ဆုံးစည်းတာကိုအကြောင်းပြုပြီးတော့ဒီစိတ်ဆိုတာဖြစ်ပေါ်လာရတာတဲ့တဘာဝထာဝရရှိနေတဲ့အရာမဟုတ်ထာဝရရှိနေတဲ့အရာမဟုတ်ဆိုမျက်စိမိတ်ထားရင်မြင်သိစိတ်တွေဖြစ်ခဲ့လာနားကအတန်တရားပဲတရားသိစိတ်ဖြစ်ခဲ့လာမဖြစ်ဘူးနဲ့ဆိုလို့ရှင်နားထဲမှာအမြဲကြားနေမှာပေါ့ရှိနေတယ်ဆိုလို့ရှင်ဒီသိစိတ်လေးကအမြဲတမ်းသိနေမှာပေါ့အတန်ကို အဲ့လိုသိနေတာမှမရှိပဲဟုတ်တယ်မလားနှာခေါင်းကအနံ့မရပဲနဲ့နံသိစိတ်ဆိုတာဖြစ်ပါမဖြစ်ဘူးအော်ကောင်းပြီမျက်စိနဲ့ရူပါယုံနဲ့စက္ခုပဒါရဆုံလိုက်လို့မြင်သိစိတ်ကလေးဖြစ်လာတယ်ဆိုတော့အဲ့ဒီမြင်သိစိတ်ကလေးကဘယ်နေရာကဖြစ်လာတာလို့ဆိုတာမျက်လုံးကဖြစ်တာတရားပြောလို့ရှင်မျက်လုံးထဲကဖြစ်တာ သက္ကုဝတ္ထုကိုမြည်ပြီးတော့ဖြစ်တယ်လို့ပြောတာเนาะရူပါယုံကဖြစ်တာလားဆိုတော့မဟုတ်ဘူးမြင်ရတဲ့အစင်းအာယုံကဖြစ်တာမဟုတ်ဘူးသို့သောအဲ့ဒီအာယုံနဲ့ဝတ္ထုဆုံလိုက်တဲ့အခါမှာမြင်သိစိတ်ကလေးပေါ်လာတယ်အဲ့ဒီမြင်သိစိတ်ဒီဘယ်နေရာကပေါ်လာတော့ဆိုဟောဒီသက္ကုဝတ္ထုကပေါ်တယ်လို့ပြောတာဒါကိုပြီးပြီးတော့ဖြစ်ဘာကြောင့်အဲ့လိုပြောနိုင်လဲဆိုမျက်စိကန်းနေမြင်သိစိတ်မလာတ
Chadi say Lia Leve, Tota Padara, who we be up today. Nandi say Gale, Kana Padara, who we be up today. Layadi say Gales, you are Dara, who we be up today. Titi say Gale, Kaya Padara, who we be up today. Tiharia, we be up here. Chana say Dia, how we be cheaters, hurry up or two. Hurry up, we be the Father Rosa.သူတို့ကမျက်စိမြင်တာနဲ့လည်းမဆိုင်ဘူးနားနဲ့ကြားတာနဲ့လည်းမဆိုင်ဘူးဆက်ပြီးတော့တွေးတယ်အတွေးတွေဟုတ်ကဲ့လားဟောဒီမြင်သေးစိတ်ဖြစ်နိုင်တာကမျက်စိကပဲဖြစ်နိုင်တယ်ဒါကိုစက္ကုဝိညာဉ်စိတ်ဒီစက္ကုဝဋ္ထုကိုမှီဤတို့ဒီလိုပြီးတော့မှသင်တဲ့လူတွေကသင်ရတာ apply လုပ်တဲ့အခါကျတော့ဒီလို apply လုပ်ချင်ဘုရားရုပ်ချောင်းပါမှာစက္ကုဝိညာဉ်စိတ်ဒီစက္ကုဝဋ္ထုကိုမှီတယ်ကာဏဝိညာဉ်စိတ်ဒီကာဏဝဋ္ထုကိုမှီတယ်အသောတာဝိညာဉ်စိတ်ဒီသောတာဝတ္ထုကိုမိတယ်ခန္ဓာဝိညာဉ်စိတ်ဒီခန္ဓာဝတ္ထုကိုမိတယ်ဇီဝဝိညာဉ်စိတ်ဒီဇီဝဝတ္ထုကိုမိတယ်ကာယဝိညာဉ်စိတ်ဒီကာယဝတ္ထုကိုမိတယ်လို့ဒီလိုပြောတာပြီးပြီးတော့ဖြစ်တယ်ကျန်တဲ့စိတ်တွေကြတော့ဟရိယဝတ္ထုကိုမိတယ်လို့ဒီလိုပြောတာဖြစ်ပေါ်တဲ့နေရာဒါကိုရည်ညွှန်းတာเนาะဖြစ်ပေါ်တဲ့နေရာစီတံလေးပဲအဖြစ်တုံးလို့စီပေါ်အဖြစ်စောင်းတံလေးပဲအဖြစ်တုံးစောင်းမျိုးစောင်းဥပါဖြစ်တာလက်ကလာတာမဟုတ်ဘူးဒုက္ခလာတာမဟုတ်ဘူးဒီလိုဆိုလို့အဲတော့စိတ်မြင်သိစိတ်ကလေးဒီပန်းမွင့်လေးကိုမြင်လို့မြင်သိစိတ်ကလေးဆိုရင်ပန်းမွင့်ကဖြစ်လာတာမဟုတ်ဘူးအဲတော့ခုနပြောနေတာနဲ့သွားပြီးတော့ရောဖို့မရောနဲ့ဘူးเนาะခုနပြောတဲ့တည်းပဲဒီစိတ်ကလေးကမျက်စိထဲမှာရှိနေတာတော့မဟုတ်ဘူးသို့တော့ဖြစ်တဲ့အခါတော့မျက်စိကိုပြီးဖြစ်ရတယ်ဒါဒီလိုပြောတာเนาะအတန်ဒီဆိုတော့စီစံဒီစီထဲမှာရှိတာမဟုတ်ဘူးသို့တော့ထုံးနဲ့ရိုက်လိုက်တဲ့အခါကျတော့အတန်ထွက်လာတီးလိုက်တဲ့အခါအတန်ထွက်လာတယ်အဲ့ဒီအတန်ဒီစီကိုမှီပြီးတော့ဖြစ်လာစီမပါပဲအဲ့ဒီအတန်ဖြစ်ပါမယ်မရှိဘူးသို့တော့စီထဲမှာရှိနေတာလားလို့ပြီးမရှိဘူးဒီလိုပြောစက္ကုဝိညာဉ်စိတ်လေးဒီစက္ကုပလာရယုံမှာရှိနေတာလားဆိုမရှိဘူးရူပယုံနဲ့ဆုံပြီးလိုက်တဲ့အခါပါးကနေပေါ်လာ
ตอดะวิญญาณสิกะละอตันเนนาเนส่งไล่ได้ขาพ่อเนี่ยปอละนี่เป็ดตัวขันธ์วิญญาณสิกะละถุดูเวนครเนี่ยอนันเนี่ยสีวะวิญญาณสิกะละเวอะยะละเนี่ยชาเนี่ยกายะวิญญาณสิกะละโกเนี่ยพุทธะบายุเนี่ยส่งไล่ได้ขาปอละตลอดจิตินิยามะตริฐานะมีผิดฐานะวุฒิโยฉอบะลุเปล่า ဆုံးစည်းတဲ့နေရာမှာဟရိယဝတ္ထုနဲ့ဓမ္မယုံနဲ့ဆုံးတယ်လို့မပြောဘူးအဲ့ချက်မနင်းစာဓမ္မေစပဋိစ္စဥပ္ပစ္စတိမနောဝိညာဏဉာဏ်နဲ့စိတ်တွေကြတော့မနနဲ့ဆုံးတယ်လို့ပြောတာဟရိယနဲ့ဆုံးတယ်လို့ပြောဘူးအဲ့ဒါကိုတတိထားအာရဏ၆ပါးရည်တွေ့တဲ့အခါကျတော့အင်တာနယ်အစ္စတာနယ်အတွင်းအာရဏ၆ခုအပြင်အာရဏ၆ခု အဲ့ဒီအတွင်းအာရဏ၆ခုလို့ပြောတဲ့အခါမှာဘာပြောရုံဆိုစက်ခူသောတာခန္ဓာစီဝါကာယမနဟရယမဟုတ်ဘူးเนาะဒီမှာဟရယမဟုတ်ဒါဖြင့်ဘာဖြစ်လို့ဒီလိုပြောတာတော့လို့မေးလို့ရှိရင်နှလုံးသားတတ်တတ်ကစိတ်ကိုဖြစ်စေနိုင်တဲ့အနေထားမရှိဘူးအားလုံးကဘဝင်စိတ်ဆိုတဲ့အခြေခံစိတ်မရှိလို့ရှိရင်စိတ်ဆိုမပေါ်နိုင်ဘူးဆိုတဲ့အသေးပဲ ထင်ရှားစေတယ်။ဒါကြောင့်မလို့အထာတလေးနေထက်ကြတာမှာအာယုန်တစ်ခုဟာတဲ့တက္ကနပေါက်ကနေအမြဲတမ်းရောက်တယ်ဆို။တက္ကနပေါက်မှာအမြဲတမ်းထင်တယ်။ဆိုတော့ဘုရားယုံ၆ပါးရှိတယ်လို့ဓဝရနဲ့၆ခုရှိတယ်။တက္ကနပေါက်တက္ကနပေါက်ရှိတယ်။အဲ့ဒီတက္ကဟာ စေတကားလို့ပြောနိုင်ပေမဲ့လို့ပို့ပြီးတော့တဝါဝကြတာတော့အာယုန်ရဲ့တကားလို့ပြောအောင်အာယုန်နဲ့ဝင်တဲ့တကားတွေက၆ခုရှိတယ်အာယုန်ကဆိုတော့ရူပါယုန်ကနေပြီးတော့ဝင်လာတဲ့တကားပေါ့ကစက်ခုတကားလားဒါရူပါယုန်ရဲ့ဝင်ရတကားပေါ့လို့ပြောအတန်ရဲ့ဝင်ရတကားပေါ့ကသောတာပတ္တာအနတ်ရဲ့ဝင်ရတကားပေါ့ကခန္ဓာပတ္တာလား ရာသာရဲ့အရာရဲ့ဝင်ရတကားပေါ့ပါဆေဝဝိညာဉ်နောက်ပြီးတော့ဆေဝါဖွဋ္ဌပါယုံရဲ့ဝင်ရတကားဝါကာယဟောကျန်တဲ့အာယုန်တွေရဲ့ဝင်ရတကားဝါဘယ်သူလို့ဆိုဘဝင်စိတ်တရားကိုမနလို့ပဲသုံးလိုက်တယ်အဲ့မနလို့ဒါမှမဟုတ်ကျန်တာတွေမှာဖွင့်တဲ့အခါကျတော့မနောဓာရမိုင်းတူလို့ခေါ်တဲ့ဟာစိတ်တကားဆိုတာဘယ်သူ့ကိုပြောတာတော့ဆိုဘဝင်စိတ်ကိုပြောတာပါ အဲ့တော့အခုမှတ်ရမှာစိတ်ဖြစ်လာတယ်ဆိုတာလိုအပ်တဲ့အခြေအနေတွေကိုပြောပြမယ်ဆိုလို့ရှိရင်ဝိတ္တုံ၆ပါးကိုလေ့လာရမယ်အာယုံ၆မျိုးကိုလေ့လာရမယ်နောက်ပြီးတော့ဒွါရ၆မျိုးကိုလေ့လာရမယ်အဲ့ဒီဝိတ္တုရဲ့အာယုံရဲ့ဒွါရကနေပြီးဆက်သွယ်ပြီးတော့ဆက်သွယ်မိသွားပြီဆိုလို့ရှိရင်ခန္ဓာစိတ်ကလေးပေါ်လာ ဆိုပါစို့ရူပါယုံဆိုတဲ့အာယုန်ဒီအိုင်းဂျိုကနေပြီးတော့စကုဝတ္ထုကိုလာထိခိုက်တယ်အဲ့ဒီချိန်မှာစကုဝိညာဉ်စိတ်ပေါ်တယ်ထိုစကုဝိညာဉ်ရူပါယုံနဲ့အလုံးလုံးတဲ့စိတ်တွေလည်းပေါ်တယ်ပေါ့ထို့တူပဲအတန်ကဣယဒိုးကနေပြီးတော့ဝင်လာပြီးတဲ့အခါကျတော့သောတပတ္တာရပေါ်မှာလာပြီးတော့ထိခိုက်တယ်ထိခိုက်တဲ့အခါမှာသောတဝိညာဉ်စိတ်ပေါ်လာတယ်အဲ့ဒီတိုင်းပဲ ခန္ဓာပဒါရဇီဝပဒါရကာယပဒါရ။နောက်ဟရိယဝတ္ထုနဲ့ပတ်သက်လာတဲ့အခါကျတော့မျက်စိကမြင်တာလည်းမဟုတ်ဘူး၊နားကကြားတာလည်းမဟုတ်ဘူး၊နှာခေါင်းကအနံ့ရတာလည်းမဟုတ်ဘူး၊လျှာကလျဲရတာလည်းမဟုတ်ဘူး၊ခန္ဓာကိုယ်ကထိတွေ့ရတာလည်းမဟုတ်ဘူး၊စိတ်သက်သက်နဲ့တွေးပြီးတော့ယူတာ။ရှိတာလည်းဖြစ်တယ်၊မရှိတာလည်းဖြစ်တယ်သူက။ပြေးယူတာဆိုတာအရှိကြီးပဲမဟုတ်ဘူး၊မရှိတာလည်းတွေးတာ
ကျောင်းတွေးလို့မရဘူးလားနေပြင်ကအကြောင်းကိုဟုတ်လားဟိုမရှိသေးပြီပဲလို့နေပြင်ကမတူလာမယ်ဆိုလာမယ်တွေးပြီးတော့လုံးလို့ရတာပဲတိုးတော်လာဒီမှာလာမှာပေါ့နေပြင်ကအကြောင်းလည်းတွေးဟိုနောက်နေ့ခါအကြောင်းလည်းတွေးလို့ရတာပဲလေအဲ့လိုတွေးလာတာတွေကြတော့သူကမိုင်းတိုးကနေဝင်လာတယ်မိုင်းတိုးကဝင်ပြီးတော့စိတ်ဖြစ်ထားတော့ခဏဟရိယာကနေဖြစ်လာတယ်ဟရိယာကိုပြီးပြီးတော့စိတ်ကဖြစ်တယ် အဲ့ဒါကြောင့်မလို့ဒွါရ6ပါးလဲကြတော့မနောဒွါရပါတယ်ဝိထိယုတ်ထဲကြတော့မနောဒွါရမပါဘူး
아용 청바, 도아라 청바, 후티오 청바. 에라리가니 소지비 방송라이데 가자로 세클리피라다바 다 세피포라고 아젠아젠 세피포라고 디다미나 아무표비아나 에라 보윈세이소레 시간 세클리메시베네 짠네하루 피부 아타다리니 테그라마 아용다인 아용리하레 소발루 예시가 미야레 아센 아용디 တခါနှစ်ခုတပြိုင်တည်းလာနှစ်ခုတခါတည်းထိတယ်ပြောနှစ်ခုဆိုတာအိုင်းတို့ကိုလည်းရောက်လာတယ်မိုင်းတို့ကိုလည်းရောက်လာတယ်ဒါကြောင့်မို့လို့ဘဝင်ဆိုတာလှုပ်တယ်ဆိုတာအဲ့ဒါကြောင့်ဆိုတာအာယုန်တစ်ခုဟာဒါနှစ်ခုကနေပြီးဝင်လာဝင်ပေါင်းမရှိဘဲနဲ့ဘယ်လိုလုပ်မှာဝင်လို့မရဘူးဟုတ်ကဲ့ဝင်ပေါင်းဆိုတာရှိရဒုက္ခနာကိုမှလည်းပဲထိုးတူပဲ အာယုံရဲ့ဝင်ပေါင်းတွေနဲ့ဝင်လာတဲ့အခါကျတော့အာယုံဝင်လာတဲ့အတွက်ကြောင့်အတွင်းအပြင်ဘက်နဲ့အတွင်းနဲ့ဆက်သွယ်ရဆိုတော့အိပ်ပြင်ကလူကအိမ်ထဲရောက်ချင်လို့ရှိရင်တကားကိုသုံးမပြီးပါဘူးလားပြရတယ်တကားပေါက်ကပဲဝင်ရမယ်အဲ့ဒါလို့ပဲအာယုံဆိုတဲ့အိပ်ပြင်ကအရာကအိမ်ထဲကိုလာခြင်းနဲ့ဆိုလို့ရှိရင်ဒီတကားကပဲဝင်ရမှာပဲသူအဲ့တော့မျက်စိကမြင်လိုက်တဲ့အဆင်းအာယုံလေးတ
ဒီဘုံဝင်စိတ်တရားကိုလည်းတွားထည့်ရမယ်အဲ့ဒီနှစ်ခုရှိမှဒါကြောင့်မလို့တရားရင်နဲ့ဖြစ်လာပြီးတော့ဘုံဝင်စိတ်ဟာပြတ်သွားတာဆိုတော့အဲ့ဒါကြောင့်ပြတ်တယ်ဘုန်းကြီးတို့မနေ့တုန်းကပရိသတ်တော်ပြီးတော့ဝိရမန္တနံပို့ချတယ်အဲ့ဒီဝိရမန္တနံပို့ချတော့ ဘူဂေရီးယားဘုန်းကြီးတော်ပါထူးထူးဆန်းဆန်းဘူဂေရီးယားဆိုကြောက်ရရတဲ့ရူမေးနီးယားလိုဘူဂေရီးယားလိုအရင်ကကွန်မြူနတီနိုင်ငံတွေပေါ့သူစကားတော့နားထောင်တာတန်ကလာလာနဲ့တူဘူဂေရီးယားသူကဘာပြရုံဆိုလို့ရှိရင်ခေတ္တိပန်နီးယားဒီအာယုံကနေပြီးတော့ အမြင်သိစိတ်ဖြစ်လာသည့်ထိဆက်သက်ပုံကိုသူပြောပြဘယ်နဲ့ကွန်ပျူတာနဲ့ပြလူရင်မျက်စိမှာရှေ့မြင်စရာအာယုံလေးဝင်လာတာနဲ့တည်းတည်းနဲ့ဒီညလုံးထဲလေးတွေမဟုတ်ဘူးသူကအာယုံကနေသွားပြီးတော့ဘုံနောက်ဖယ်ကြည့်အောင်ရောက်သွားနောက်စိတ်နားမှာအကွက်တစ်ကွက်ရှိတယ်အဲ့ဒီအကွက်ကြည့်အောင်ဒီအလင်းနားလေးရဲ့သွားတယ်အဲ့ဒီရောက်မှမြင်တာတဲ့ဒီကြားထဲမှာ block ဖြစ်နေမမြင်ဘူး မိုင်းတို့ဆိုတာအဲ့ဒါမျိုးဖြစ်နေမလားလို့ဘုန်းကြီးတို့စဉ်းစားချင်းပြီးတယ်သူဒီကြားထဲမှာပိတ်နေလို့ရှင်မြင်နေဆိုတော့ဖြစ်နိုင်တယ်မျက်စိကတော့အကောင်းကြီးသို့တော့အဲ့ဒီသွားတဲ့အာယုံကျော်လေးဒီတနေ့ရာမှာနှစ်ထင်လောက်ကနေပြီးပိတ်နေတယ်ဆိုလို့ရှင်အဲ့ဒီလူကမြင်တယ်လို့ပြောမျက်စိကတော့အကောင်းဒါပေမဲ့မမြင်ဘူးအဲ့ဒီအလင်းသားလေးရာနေမျက်စိကနေပြီးဝင်လာတဲ့အလင်းသားလေးဟာလူရဲ
ဒါသိပ္ပံကြီးကဟာပေါ့နော်အဲ့တော့သိပ္ပံကြီးကเนี่ยမြတ်စွာဘုရားဟောထားတာတွေเนี่ยဟာအမတမတချို့ဟာသူတို့ကယုတ်ကိုရှာလို့တွေ့နိုင်တယ်ပေါ့နန္ဒရားကိုတော့မြတ်စွာဘုရားလို့ဘယ်လိုလို့ရှာလို့တွေ့မလဲရုပ်တောင်မှာသူတို့တွေ့ရင်အတုံးခဲပဲတွေ့မယ်အသေးစိတ်ကိုတွေ့ဖို့မလွယ်ဘူးပေါ့မြတ်စွာဘုရားကတော့ အနာလိုက်စ်လုပ်တဲ့နေရာမှာကျန်အကျဉ်းချံမရှိအောင်အနာလိုက်စ်လုပ်နိုင်တယ်ပေါ့အဲ့ဒါလိုစွမ်းရည်တတ်တည်ခြင်းတော့မတူဘူးပေါ့နန်းဆိုတာကျတော့သူတို့စိုက်ကောလိုဂျီဆိုတာတကယ်စိုက်ကောလိုဂျီမှမဟုတ်တာဘုရားရစီလာလာပြီးတော့တတိရလေးတွေမေးတယ်အခုရန်ကုန်မှာနေတဲ့ပြင်သစ်မစ္စတာဖလော်ရန်ဆိုတာဒီကရမရှောက် ကိုယ်တိုင်ကိုဖီလိုဆိုဖီစိုက်ကောလိုဂျီတို့ဗိဓမာကိုစိုက်ကောလိုဂျီတို့ပြန်တာသူကသဘောမကျဘူး။ဘာလို့ဆိုစိုက်ကောလိုဂျီဆိုဘာမှမဟုတ်ဘူး။စိုက်ကောလိုဂျီဆိုဘာမှမဟုတ်ဘူး။
ဒီပြီးတော့မှအလုံးလေးနဲ့တာဆိုက်ကောလိုဂျီမဟုတ်ဘူးလေသူကအဲ့ဒါလို့သူပြောတာတခါတော့မှနေသာလန်နိုင်ငံတင်နာတော့ပို့ချတော့မစ္စတာဟိတ်ဆိုတဲ့ပါမခါကြီးတယောက်သူတင်နာလာတဲ့တယ်ဒါတဲ့တော့သူ့ဖေကဆိုက်ကောလိုဂျစ်ဆိုက်ကောလိုဂျီပါမခါကြီး သူငယ်ငယ်တုန်းကသူ့ဖေကစာအုပ်ကြီးပြောတယ်လေစာအုပ်ကြီးကစာမျက်နှာ1000လောက်ရှိအောင်ထူတဲ့စာအုပ်ကြီးဆိုက်ကောလိုဂျီနဲ့ပတ်သက်တဲ့ရေးထားတဲ့စာအုပ်ကြီးပြတယ်အဲ့ဒါလောက်ထူတဲ့စာအုပ်ကြီးဆိုက်ကောလိုဂျီအကြောင်းရေးထားပေမဲ့လို့အိတ်သာဆိုတဲ့ဂျယ်လက်စီအကြောင်းမပါဘူးတဲ့သူပြောပြတယ်အိတ်သာဆိုတဲ့တရားအကြောင်းမတွေ့ဘူးတဲ့ဂျယ်လက်စီဆိုတာကိုမတွေ့ဘူး အဲ့တော့ဘုရားမြတ်စွာဟောကြားတဲ့တရားကအလွန်ပြည့်စုံပြည့်စုံလို့လူရဲ့တဘာဝတွေအရေးကြီးတာတွေဒုက္ခနာကိုယ်တိုင်းကဖြင်းနှင်းပြရမယ်ပျူရီဖိုင်းလုပ်ပြရမယ်တန်ရှင်းပြရမယ်စိတ်ရဲ့အညစ်အကြေးတွေမှန်တယ်များမြတ်စွာဘုရားမှချန်ချွင်းအောင်ဟောထားတယ်အဲ့ဒီညင်နွမ်းနေတဲ့စိတ်တွေကိုလည်းညင်နွမ်းနေတဲ့စိတ်ရဲ့အင်အားစုတွေကိုလည်းဖယ်ရှားပစ်ဖို့ရတဲ့ဖြူစင်စင်နိုင်တဲ့စွမ
ဘယ်လိုပဲပုံဖြစ်လာတယ်စိတ်ဟာအရှိတရားလားအဖြစ်တရားလားလို့ဆိုဖြစ်တရားပါအကြောင်းတရားကြောင့်ဖြစ်တာဘာကြောင့်ဖြစ်တာလို့ဆိုရင်ခုပြောရတယ်ဝတ္ထုနဲ့အာယုံစုံစည်းပြီးတယ်ဝတ္ထုနဲ့အာယုံကဘယ်လိုလုပ်စုံစည်းပြီးဆိုရင်ဒိုးကနေဝင်လာတယ်ပေါ့တကားကချောက်ပေါက်ကနေဝင်လာပြီးတော့ဆံရဆံရတကားတွေကနေဝင်လာပြီးတော့စုံစည်းပြီးတော့စိတ်လေးတွေဖြစ်ပေါ်လာတာဆိုတာ ဘုရားဒီကနေ့အကြံဉာဏ်ကြီးခေါ်ပြောပြတာဖြစ်ပါတယ်အဲ့ဒီမှာအသေးစိတ်သိဖို့ရကြတော့ဆံရဆံရပြီးတော့မှဉာဏ်တွေကိုလေ့လာဖို့လိုအပ်သေးတယ်ဆိုတော့ဒီပါယုံကိုအာယုံပြည့်တဲ့စိတ်ကဘယ်လောက်ရှိသလဲတတ္တယုံကိုအာယုံပြည့်တဲ့စိတ်ကဘယ်လောက်ရှိသလဲစသဖြင့်အာယုံ၆ပါးဆိုတာရူပါယုံတတ္တယုံကန္နာရတ္တယုံဖွတ်တတ်ပါယုံဉာဏ်နဲ့အာယုံတွေအားလုံးကိုဓမ္မယုံလို့ခေါ်တယ်နော် ธรรมายุสระดีกันเนี่ยธรรมายุก็ပြောတာမဟုတ်ဘူးเนาะฉันเนี่ยอายุนี่ก็อกลงป้องပြီးတော့ธรรมဆိုတဲ့စကားလုံးကိုသုံးလိုက်တာธรรมဆိုတဲ့စကားလုံးကိုဘာလို့သုံးလို့ဆိုရင်တတ္တဝါမဟုတ်ဘူးဟိဆိုတဲ့အဓိပ္ပာယ်ကိုပြောလူတွေချင်းနေတဲ့ဇီဝဆိုတာမဟုတ်ဘူးတတ္တဆိုတာမဟုတ်ဘူးတကယ် nature the law of nature လို့ဆိုလို့ဓမ္မဆိုတဲ့စကားလုံးကိုသုံးတာအဲ့ဒီအဓိပ္ပာယ်နဲ့သုံးတာမြတ်စွာဘုရားက ဘဝရှိတဲ့တတ္တဝါတွေဟာကိုယ့်ကိုယ်ကိုတတ္တတင်ညာမပြောက်ဘူးတဲ့ illusion ဖြစ်နေကြတယ်တကယ်တတ္တဝါလို့ထင်နေကြတယ်အဲ့ဒါတွေပျောက်စေရန်အတွက်မြတ်စွာဘုရားကဓာတုဆိုတဲ့စကားလုံးနဲ့သုံးတယ်ဓမ္မဆိုတဲ့စကားလုံးနဲ့သုံးတယ်ဓာတုဆိုတာတကယ်ကိုသူတော်ဘာဝတိုင်သူဆောင်တဲ့ဟာထင်နေတဲ့တတ္တဝါဆိုတာမဟုတ်ဘူးအသက်ဆိုတာမဟုတ်ဘူးခံရတဲ့အရာဆိုတာမရှိဘူးလို့ဆိုတာကို ခန္ဓာဓမ္မယုံလို့ပြောလိုက်တဲ့အာယုန်တွေအားလည်းပဲသဘာဝအာယုန်တွေအားလုံးစိတ်နဲ့သိလို့ရတဲ့အာယုန်တွေအားလုံးရှိတာရောမရှိတာရောအကုန်လုံးကိုဓမ္မယုံလို့ခေါ်တာ။ယက်စီနဲ့မြင်ရတာကရူပါယုန်နားနဲ့ကြားရတာကတဒ္ဒါယုန်နှာခေါင်းနဲ့နံလို့ရတာကခန္ဓာယုန်လျှံနဲ့ရက်လို့သိရတာကရတ္တယုန်ခန္ဓာကိုယ်နဲ့ထိပြီးသိရတာကဖွတ်တ္တပါယုန်။ခြံနဲ့အာယုန်တွေမှန်တယ်ညာ စိတ်နဲ့ဒီခရကအခုပြောခဲ့တဲ့ယက်စီနာနာနေရာကိုယ်စွာဒီနဲ့ဆက်သွယ်မှုမပြုဘဲနဲ့သိရတယ်ဟောအဲ့ဒါတွေအားလုံးကိုဓမ္မအာယုန်လို့ဒီလိုခေါ်လိုက်တာဒါအာယုန်၆ပါးအဲ့တော့ဝတ္ထုယုန်၆ပါးအာယုန်၆ပါးဓာရ၆ပါးအဲ့ဒါတွေဟာစိတ်ဖြစ်တာဒီဟာတွေကြောင့်မို့လို့စိတ်ဖြစ်တယ်လို့ဆိုတာအကြောင်းတရားကိုမြည်ပြီးတော့ဖြစ်တယ်ဆိုတာကိုအချင်းချင်း perspective view အနေနဲ့ဘုန်းကြီးတို့ဟောကြားတာဖြစ်ပါတယ်။ဒါကြောင့်ပြန်ဆက်ကြရအောင်ပြိဿတို့သည်စိတ်ဆိုတဲ့သဘာဝတရားဟာဖြစ်တရားများတာဖြစ်တယ်။ဆံရဆံရအကြောင်းကြောင့်ဖြစ်ပေါ်လာတဲ့စိတ်တွေဆံရဆံရအကြောင်းတရားတွေကလည်းမမြဲတဲ့အကြောင်းတရားတွေဖြစ်လို့ဖြစ်ပေါ်လာတဲ့စိတ်တွေကလည်းမမြဲဘူးလို့ဆိုရဲဓမ္မအတိညာဉ်ကိုကိုယ်စီကိုယ်ကရရှိအောင်ကြိုးစားနိုင်ကြပါစေကုန်သတည်း။